တရားမြတ်မှုဖော်ဆောင်မှုပြောဆိုကြတဲ့အမှန်တရားကိုပြောဆိုကြတဲ့သူတွေကိုဖမ်းဆီးရက်ဆက်ခြင်းခံရတာမဟုတ်ဘူးလား။ဒါကြောင့်မလို့မကောင်းတာပြုလို့မကောင်းကျိုးရတယ်ဆိုရဲတော့တင်ကြားချက်အပားတွေဟာနော်ဂယုဆိုင်ဖို့တော့လိုပါတယ်။အဲ့ဒါကူတူတူယောက်တဲ့တူတူယောက်ရဲ့စိတ်ထဲမှာအကုသိုလ်ပြုအကုသိုလ်ရဲ့အကျိုးသက်ရောက်မှုဟာစိတ်မှာဖြစ်တာပေါ့။ဒါတက်ရောက်တာမှန်တယ်။သို့တော်လည်းပဲအင်အားကြီးတဲ့မတရားတဲ့သူတွေကအင်အားနဲ့တဲ့အမှန်တရားချီးတဲ့သူတွေကိုနော်မတရားနိုင်ကျင့်တဲ့အခါမှာထိုတရားမြတ်မှုကမရှိဘဲနဲ့တရားတဲ့သူတွေကအင်အားကြီးယုတ်မာတဲ့သူကြောင့်ဒီလိုဆင်းရဲဒုက္ခရောက်လာတာကိုလေတို့တိုင်းသူပြည်သားတွေဘာသာရေးဆရာတွေဘာသာရေးနောက်လိုက်တွေအားလုံးမျက်စိပွတ်နားဆွင့်ဖို့အရန်အရေးကြီးလာပါတယ်ဒါဟုတ်ငါအကုသကံနဲ့ကငါဝတ်ကြွေးတို့ငါအတိတ်ကံတို့နော်ဒါထာဝရဘုရားဖန်ဆင်းတာပဲထာဝရဘုရားရဲ့အလိုတော်အတိုင်းပဲတို့ဒါမန်နဲ့နှောက်ယှက်ထားတာမလုပ်နဲ့နော်အဲ့တော့ထင်ရလုတ်ပြီးတော့မှမန်နဲ့နှောက်ယှက်ထားလို့ပြောတာလေကိုလုတ်တဲ့အမကောင်းမှုတာဝန်မယူတဲ့သူတာဝန်မခံနိုင်တဲ့သူလူသိခါလူကျင့်ဝတ်မရှိတဲ့သူလို့ဒီလိုပြောဆိုရမှာဖြစ်တယ်အဲ့တော့ကောင်းပြီထာဝရဘုရားဖန်ဆင်းတော်ဦးဇင်းတို့ဒါမငင်းွယ်လို့ဘူးဒါဘာမှမဆန့်ကျင်ဘူးထာဝရဘုရားဖန်ဆင်းတယ်လို့ယုံကြည်ယုံကြည်လိုက်သို့တော်လည်းပဲတော့ဘာလုံးမှမလုပ်ဘဲနဲ့တော့ထင်းသလိုနေပြီးတော့မှဒါထာဝရဘုရားရဲ့အလိုတော်အတိုင်းပဲလို့လုတ်တာလည်းပဲလူလောကလူကောင်းကျိုးမင်္ဂလာတွေဖြစ်ဖို့အတွက်ကြိုးစားအားထုတ်မှုဖြစ်စည်းပြစ်တဲ့ဒါဖန်ဆင်းခြင်းကိုဖန်ဆင်းတဲ့ဘုရားကိုတတ်တတ်မဲ့တော့ပြန်ပြီးတော့စွတ်စွဲချက်ပဲလို့အဲ့လိုနားလေရဒါကဒါဖန်ဆင်းခြင်းကိုယုံကြည်တဲ့ဘာသာဝင်အားလုံးပေါ်မှာမနက်နဲ့ဖန်ဆင်းခြင်းကြားထဲမှာနော်ကိုကအသုံးမချဖို့ကိုအသုံးမကျတာတွေကိုမလုပ်ချင်တာတွေကိုလှည့်ချပြီးအသုံးမနော်လှည့်ချပြီးတော့အသုံးမချဖို့ဦးဇင်းတို့ဒါတင်ပြခြင်းဖြစ်ပါတယ်သဘောထားကြီးကြီးနဲ့ရရအောင်နားထောင်တတ်ဖို့လိုအပ်တယ်အဲ့တော့ကောင်းပြီဗုဒ္ဓဘာသာဝင်အများစုကလည်းကံဆိုတာချင်းကံဆိုတာလုပ်ပဲကိုဘူးနှုတ်မှုစိတ်မှုပဲဒါအတိတ်ကကံကြောင့်ဘဝတစ်ခုဖြစ်တယ်ဆိုလဲယူလိုက်ဒါမှအတိတ်ကကနဲ့အမေဖေကိုမိပြီးဘဝတစ်ခုဖြစ်တယ်ဆိုလဲထားပါအဲ့လိုဖြစ်ပေါ်လာပြီဆိုကူပစ္စုပန်မှာကူဆင်းရဲတွေ့နေရတယ်ချမ်းသာတွေ့နေရတယ်အတိတ်ကိုပုံချလို့အတိတ်ကဘလို့ပြင်ပါလဲပစ္စုပန်မှာညံနဲ့ဝရိယနဲ့သတိနဲ့ကျိုးစားအားထုတ်လို့ချင်းအားထုတ်တော့တိုးတက်ကြီးပွားသွားတဲ့သူတွေတွေ့နေရတယ်မို့လားကမ္ဘာလောကမှာစနစ်တကျကျိုးစားတဲ့သူတွေအေးအဲ့ဒါကိုပြစ်စုပ်ပံကျိုးစားအားထုတ်မှုဖယ်ပြီးတော့မှအတိတ်ကောင်ပုံချတာအနာဂတ်ကိုမျှော်နေတာတွေဟာဒါတွေဟာကိုယ့်ကိုယ်ကိုလှုပ်ကြံခြင်းပဲလို့ကိုယ့်ကိုယ်ကိုတကယ်တမ်းကျတော့နော်စနစ်တကျနဲ့လှုပ်ကြံတက်ဖြတ်ခြင်းပဲလို့ကိုယ့်ရဲ့ချမ်းသာဒုက္ခကိုယ့်ရဲ့လွန်မြောက်မှုကိုဖျက်ဆီးခြင်းပဲလို့အဲ့အရာရာအတိတ်ကိုပုံချနေတဲ့သူတွေအားလုံးဝကျွေးလို့ပြောနေတဲ့သူတွေအားလုံးနားလေသိမြင်ဖို့လိုအပ်ပါတယ်။ဘာကြောင့်လို့အေးအဲ့လိုဝကျွေးပဲဆိုလို့ဟောနေတဲ့လူတွေထာဝရဘုရားအလိုတော်အတိုင်းပဲလို့မနက်နောက်ချက်တာဆိုအာနာယူကတော့အကြိုက်ပဲအဲ့လိုဟောခွက်ဟောပေါက်တွေဟာနော်စိတ်ပိုင်းဆရာမှာယနေ့တော်လန်ရေးထီလာပြီးတော့အစိုက်သက်နေနော်ဒါကြောင့်မလို့ဦးဇင်းတို့ပြောချင်တာတော်လန်ရေးမှာလုံနေကြတဲ့ကလေးငယ်တွေအခု NUGC RP NUCC ကြားတက်ကြွလောက်ကြားသူတွေအားလုံးဦးဇင်းတို့အပြစ်မပြောချင်ဘူးအဲ့တော့အပြစ်မပြောချင်ဘာလို့ဆိုဘာသာရေးအစိုက်သက်မှုတင်ကြမှုအမားတွေဟာအစင်ဆက်နဲ့ယနေ့ဘယ်ဘာသာမှမကိုးကွယ်သည်ဖြစ်စီကိုးကွယ်သည်ဖြစ်စီအဲ့ဒါတွေကဗရာဏမကြောက်အဓိကပါလဲဆိုလို့ရှိရင်ငါတို့ဟာခစ်ဆက်ဆက်တမိုင်းဆက်ဆက်ငါတို့မိဘအစဉ်ဆက်ဘိုးဘွားအစဉ်ဆက်ဘလို့နိုင်ငံရင်းပါဘလို့ဘာသာရေးတင် जा ချက်တွေမှာငါတို့ရဲ့လူနှလုံးအိမ်ကိုလွတ်လပ်ဖို့အတွက်เนาะတကယ်တမ်းချမ်းသာဒုက္ခရဖို့အတွက်ဘလို့ချိန်မုန်းခဲ့လဲငါတို့ရဲ့တင်ဒီတင် जा ချက်တွေဟာအမိဘတွေခံခဲ့ရတာငါတို့မခံဘူးမဟုတ်ဘူးအဲ့တက်ရောက်မှုအားတွေကငါတို့ကမိဘတွေကမွေးကွာလာတာเนาะဒီတက်ရောက်မှုတွေဟာရုပ်ပိုင်းဆိုင်ရာမိဘရဲ့တက်ရောက်မှုစိတ်ပိုင်းဆိုင်ရာတက်ရောက်မှုတွေဟာငါတို့ရဲ့စိတ်ပိုင်းဆိုင်ရာတွေပတ်ဝန်းကျင်ရနေပြီးတော့အရာရာတက်ရောက်ပြီးတော့လွှမ်းမိုးထားတာတွေရှိတယ်အဲ့ဒီအရာတွေကိုငါတို့ကအသိပညာနဲ့ဖြိုချရမယ်ဖြည့်ပြည့်ရမယ်အဲ့လိုဖြိုချပြည့်နိုင်မှခြေဖြတ်ပြည့်နိုင်မှငါတို့ကငါတို့ရဲ့တော်လန်ရေးမတရားမှုတော်လန်နဲ့တော်လန်ရေးစိတ်ပိုင်းဆိုင်ရာတော်လန်ရေးအကုသိုလ်တော်လန်ရေးရုပ်ပိုင်းဆိုင်ရာမတရားတဲ့လူတစုကိုတွန်းလှန်ပြီးတော့တရားမြတ်တမှုဤနိုင်ငံမှာဘာသာမျိုးလူမျိုးမျိုးရဲ့အကြောင်းပေါ်ပေါက်ရေးလွတ်လပ်ရေးဟာတကယ်အထင်အရှားလက်တွေ့ကျကျဖြစ်ပေါ်လာမှာဖြစ်တယ်နော်ဒီအရာတွေကိုတို့ရဲ့နှလုံးသားထဲမှာတို့ရဲ့စိတ်ထဲမှာပံမိုးနဲ့တလို့စိတ်ထဲမှာနော်ကြောက်ထက်မှာအက်ခရာထင်းတလို့ဒါကိုဆွဲမြဲစွာလှုပ်ဆောင်ကြဖို့သုံးသပ်ကြဖို့အရန်လိုအပ်ပါတယ်။ဒါကြောင့်မလို့ဘာသာရေးအစိတ်တင့်ခဲ့ရတယ်။ဒီအရာတွေဟာထိုတင်ကြမှုတွေဟာပြစ်စုံပံစ조사အားထုတ်မှုအရာအလုံးကိုနင်းချေပစ်တယ်။နော်လူသားရဲ့အလှတရားကိုကွယ်ဝက်သွားခြင်းဖြစ်တယ်။အုံနောက်ကိုစိတ်ကတ်တယ်။စိတ်ပိုင်းဆိုင်ရာကိုဒါတိုက်ပိတ်ခြင်းခံရတယ်။ယနေ့ဒါကြောင့်မလို့အားလုံးသောအပြင်ပမှာထောင်ထဲရောက်နေတဲ့ဓမ္မိုက်တော်ဆန်းစုကြည်တို့မှထောင်ထဲရောက်နေတယ်။အော်နိုင်ငံကောင်းဆောင်ဒါကိုလည်းတနာကျင်တာဖို့တို့လိုအပ်ပါတယ်။သူ့ရဲ့ကျေးဇူးတရားကိုလည်းတို့ကသိဖို့လိုအပ်ပါတယ်။ဇောအခြေပဲပြောခဲ့ပြီးအာနာလူနဲ့လက်ပါစီတွေကနိုင်ငံကြီးမသိဘူးဒီကောင်နေ။ဘာလို့လဲဆိုနိုင်ငံသူနိုင်ငံသားတို့ရဲ့ကျေးဇူးတရားကိုမသိဘူး။တနည်းပြောတော့နိုင်ငံသူနိုင်ငံသားတွေပေါ်မှာမေတ္တာမရှိဘူး။လိန်လေလေပြားတယ်ကောက်ချစ်တယ်။ဒါကြောင့်မလို့ဒီကောင်တွေကမအုပ်ချုပ်တတ်ဘူး။ဒီလိုကောင်မျိုးတွေကလိန်လေလေပြားကောက်ချစ်တဲ့ကျေးဇူးတရားမသိတဲ့မေတ္တာတရားမရှိတဲ့မိသားစုဝင်အချင်းချင်းတော့တို့အတူတူနေမလားလို့နိုင်ငံသူနိုင်ငံသားဘာသာဝင်များကိုမေးမယ်ဘယ်သူမှမနေချင်ဘူးဒါဆိုကောင်းပြီဒီလောက်ရစ်စက်ရုပ်မာတဲ့လိန်လေလေပြားကောက်ကျစ်တဲ့ကျေးဇူးတရားမသိတဲ့မေတ္တာတရားမရှိတဲ့ဒီလိုကောင်မျိုးတွေရဲ့အုပ်ချုပ်မှုအောက်မှာတို့နိုင်ငံသူနိုင်ငံသားတွေကချင်းနေရကြက်လို့လက်ဆင်းခံပြီးနေကြမလားလို့ကတော့မေးမယ်မနေဘူးလို့ကိုယ့်ကိုဖြေရမယ်
Now, Dajo, Dilu Yamu, the moo. Now, Mida Yashi, this Ariana, also the Gamito Sasujiro, Utone, oh, Marue, Marubuma, Timing, Maru, Yerin, and Aluya, and our democracy is all Yagera. Not Dilula Queen Yadaru, Dilada, to the Vito Sasujiro, Chia, Chusa, Adogajare, the Keu, Gojuma Pet, Adao, Machide, not Miajo, Gojo, Sumbiro, Chusa Jare, Nangaidama Goni, Tajalu Shadri, Balaisia, Goni, Jesu Jock, Marua, Dimia Lara Bala. Tajamo, Timariamu, Maru Tona, Yera Lavalalu, teaches Udiaru, Marua Tibu Lupa. Oh, Dilu Tonejorishima, Narua Pioga Mo, Paga, Moga, Chuaga, Ne, Narua, Mane de Mu. No Nanga, Josie Wapion, Loyama, Go Josie Wa, Mumma, or Lok Desura, Yere Kama, Emina Chessia Gona. I don't know my dons as we are Babiole. Time be singing to go young near Kamare. Good your red quabido, a simpy on Iresura, Emina Chessia Gone Lupura. Tajamo, Nanga, ye Lok Desuido. ကိုကျိုးစီဝါရီချာနေတဲ့သူတွေတကယ်စဉ်းစားတဲ့မှာလေငါတို့ဟာတချိန်အချိန်မရွေးသေးတော့မယ်တော့ချင်းတန်နေတဲ့ကာလမှာမရယာမှုတော်လန်နေတဲ့เนาะအရာကိုငါတို့ကဂျင်းဝဲပိုက်ထားတယ်ငါတို့ကမရယာမှုတော်လန်နေတဲ့သူလို့အမိခံနေဆိုရင်အသွင်ကိုယူထားရင်အနစ်ကိုကျင့်မှာเนาะနိုင်ငံအရေးသမားနိုင်ငံအရေးကိုကြိုးစားနေတဲ့သူလို့ပြောရင်အသွင်ကိုယူထားရင်အနစ်ကိုကျင့်မှာတချို့သောလူကြီးတွေကပြောကြတယ်အဖုံးကြီးရဲ့
nengah tu nengah daru ya pika ni iya ni. Dua nengah ayu, yoyo cunya bawa benda baby o jua zaman tu log lah pika jama. Kau jua siwa o siaran deh ni. Kau ya pujo mu siaran deh nari o. Show jabo, senja jabo pujo raba. Aku bapa baby aku dolan ye tau masih jalan dulu. Minta tu siwa esih melumu esih me. Tuh tu lebe kau jua siwa deh nengah ya jua siwa o cecu ba. Kau log deh jua siwa deh ha. Kalau nengah daru nengah daru ya ayu tiga dua mula. Luaran deh dulu ye si penye o tiga dua mula. Daru o macam macam piak. Tau siwa luar bare. เราข้องใจสูงเลยวิบันทั่วชิบุรุษเลยไหนเงี้ยยี่หัวเด็กยี่จู้จี้ลูลาเรือว่าวิบันทั่วชิบุรุษไหนเนี่ยนั่นลงน่ะชิบุสิ่งใดชิบุรุษไปถ้าจะมาด่าเองสิ่งเดิมเลยอ่ะที่เราพิจารณาไปแล้วเราอาณาลุเนี่ยเล็บบาดีเลยใจยันนี่ได้กำบุญชาราดีอะไรอายาจะมาด่าเราเลยยูทูราดีกูเรียนจู้จ้าอัตุมุกเกนาริฮะอาณาอยู่อาณาลุรีเย่ใจบาเวลุไม่รู้พี่ว่ามาพิบาร์เลยถ้าจะมาลูกข้องใจมุ่งเสียงพี่ดูว่าเราที่ก้าวเป็นป่าวเวล ก็มีกูเกิดขึ้นเลยอ่ะอารมณ์เอลพีดีเอพีดีอารมณ์ว่าดูกูดูดาวน์จีนี่จ้าบีตอนนี้บัวบินนี่ตัวบินนี่ชิบยาเลบยาดีเนี่ยกูรีก้าข้องสามมูรีก้าแต่การนี่เรื่องข้ามันยามยิ่งยาวข้องงงต้องชาบุลูกว่าดิฉันมาแต่การนี้ก็ปีดูว่าดีก้าว่าไปลูกไม่นุ่มเอาว่าเนี่ยปีดูว่าลูกสาวแม่ลูกก็บารุงารุโดนอะไรเอาเนี่ยงารุว่าน้องสมบัติเนี่ยบารุงารุเอ็นวีอูโดนอะไรเอาไหนเว้ยถ้ามาไม่ได้ยามุจ้าสมัยไม่ได้ยามุโชสมัยแต่ยามยา
ne. Ngaru ya ne, ngaru siapa lu ya dah ya. Tala datang lu dah lu ne. Tapi dah tu dah lu ne. Tala tau nak, mida tu dah lu ne. Tala ngarau, mida tu dah lu ne. Tala datang ne ne. No, lu la dansa lu ne. No, tala datang, ada dansa lu ne. Tahu mian ngaru wa, datang tau nak, ngarau, datang, datang sa di apa? Lazin, lazin lima. Pemain mian wain lu la lu si lu si. Mati abu tolong ye, mati abu tolong ye. Tahu apa la? Kali ni biar macam naru ada be sila orang sumbi lo tiny barai kami ya, macam naru dah jam lo tolong ini topa, naru CBC dua sahun ini dua, hala tolong ini topa ayah alam guru, macam naru pelu beba, macam naru ada kapian cahlo meja bau, kami ya lo siwa usang, kami ya lo nyanyi nani ini, pian cahlo ya barai kami ya lo, kali ni ada be orang itu, dari itu teka ini nalar nara ma, nalar tebo ma, ekhaya toja zama, ini ma tamu datulu suwi lo, oh ngaru teka lode mal. Ngaruh tu ada baby juzan ni kan? Ngaruh siwa usah pihon shalu ya, mati macam ni. No ada keliri pini jari keliri, jenis di jari. Thari apa pihon shalu mian ni? Mesti luar ada pini di jari. Ngaruh tahu balu belok ye be, siapa merong lo supir? Tanya tu bidari ale, caya tanggungan ni biro. Ngaruh lang, ngaruh na sumpan ya baru. Nih udah lain awam ye be, na sumpan ya baru. Ngaruh ni kan? Anak si mibya ye be. Lainnya si mati ya lulu ya sura, warazu senesu, na cok song tua ira. Ngaruh nengen thari ye, dah na sumpan ni me. Di mana ya? Ngaruh ada baby cuaca ni jadi keliru, pihon shalu ya leh wujud ini, so na ngaruh biar dulu, no tadi metal lah, tetang tu no ngaruh orang tetang, tetapi abis ngaruh lazim, macam mana ni, bawa ni biru cuaca aduh tua macam ni, tiba balum orang mung dah biru bega, kekau ni, lu mui pihon rezim tu jadi lah jadi, no kau tu lu jadi, gua kau kan jadi, lu ni energy ni ale, dari wujud ini, oh time tu bida ga, di jossi walu ga, tapi soalnya biar time tu, mesti amu lu mian, soalnya ni jalan, di wujud ini ngaruh a, tapi tiada orang bumi.
ငါတို့အခုငါတို့ရဲ့ခန္ဓာကိုယ်အစားအသောက်အနေထိုင်တော့ငါတို့သုံးမယ်သို့တော်လည်းပဲအဲ့ဘယ်အရာကိုမှငါတို့ချန်ထားခြင်းစုဖွဲ့ထားခြင်းငါအတ္တအတွက်သိသိခြင်းငါဘလို့ဖဲနဲ့ငါတကယ်အကျိုးရှိတဲ့နေရာတွေမတရားမှုချုပ်ဆုံးစေဖို့တရားမြတ်တဲ့ဘဝဥစ္စာတွေငါတို့ကမရောက်ရောက်အောင်ပို့ဆောင်မယ်ဆိုရဲစိတ်ထားနေနဲ့မကွယ်မဝတ်ရုပ်ဖြောင်းတဲ့စိတ်ထားနေနဲ့လှုပ်ဆောင်နိုင်ကြပါစ
along the jalo just ngani kaina mobu. No go Josie washi and low. Mataya the piano elu to mialu at Tanet Hey Anigo. Menu out danja malobu garua piora. Tatiam Yadamu pose on Genes with Lilo Loni Ariule, Longwa Malobuluare, Taha Ana Yue Jaiba, Ana Yu Deshi on Lodava, Ta Ana Yune Twadu on Lodava, Hoa Ana Lu May online, Mimiwanu, all 9 years of your new may online, Blow Java, Nelo, with a no two way tight no about it. Now the native chain they dome, go to my own law, Yiba, go dive you, Mariamu, look off, Maru di Luram Lobuzo, Yeniasa, Taneda and Chavio, no, the gay fundraising, the gay Lu Adenyama, Yaw, not Lurane, Dino Vida Lurane, Yaw, you pay machine. ต้องซวยปุ๊สอนနိုင်ကြပါသေးလို့လည်းတိုက်တွန်းပါတယ်အဲ့တော့ကောင်းပြီအန်ယူဂျီစီယာဘေးအားလုံးတော့ယနေ့တိုင်းသားအီယောက်ဝဲခေါင်းဆောင်နေရာလဲငါတို့ခေါင်းဆောင်ဆိုတာဘာလဲခြေတက်ကြစိုးကြီးမပြောနဲ့ပြည်သူသားအဓိကလို့မပြောနဲ့ယနေ့နိုင်ငံရေးဟာဖြူဟာမှာဖြူဟာရဥဆောင်မှုခန့်ခန္ဓာတအားအရေးကြီးလာပြီအခုနိုင်ငံညာရေးဌာနဆိုပူးပေါင်းဆောင်ရွက်နေကြဒေါ်စင်မောင်စားချီတဲ့ပုံကိုယ်ကြီးအရန်
ကျွန်တော်တို့ကိုယ်တိုင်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 ကိုယ်
she ale te a con lo so ni zwa chu za a do chin go lou ba da jaw pi tu da adika ma lou ne pi tu wa ba wen ni bi ko ye khong saw mu adika hai chein ma cha ni bi ya ni di lo american lo di lo ye ya ni ke so ba ma a lo paw la de tu ye nda so myo za lo nyon ye de ma the la de di lo a chein ni de ma nga ro a lon do so na nca la mat tho chin ja de cha nga sin le ga u bo saung le me so da wo ma yon ne nca la mat tho chin de phwe si mya da jaw lut myaw bu bon ba wen ma Pawan ni jadi dah nak iya, wajah dia le, cuaca biru lor, no, wayang biru, dah tu bidadari, lumia, cuaca biru halu, usen tu tau macam apa, dah jauh energy luji, dah jauh lucah tu le, dah nak iya, wajah gonon tu, pasu kaya kaya, thamai kaya kaya, cilau kaya kaya, ceno dah tu bidadari, lumia, dah biru kamya, lusan mah, ni wadari, ni ni caca ni, tua zaman, cijen mimi musuh ni, rukun lah iya, awam muka, meluai betul, saya ulah ni me, eh ngah, dini awu utah le, ngah, wenji besu le. ဒီနေရာယူထားတဲ့ငါးဝင်ကြီးပဲဆိုတဲ့စိတ်ကလေးမင်းတို့စိတ်ကလေးဝင်ကြပါနဲ့တိုင်းသူပြည်သားတွေလွတ်မြောက်စေခြင်းနဲ့စိတ်ကြီးဝင်ကြပါစိတ်ကလေးဆိုတာဘာလို့မင်းတို့စိတ်တက်သေးတယ်နာငါဝင်ကြီးပဲငါဝင်လေးပဲမလုံးနဲ့ငါဟာတိုင်းမီဒီနေရာကိုတောင်းဒီနေရာယူထားတဲ့ဆိုတာတိုင်းမီတောင်းကိုအကောင်းဆုံးဆောင်ရွက်ဖို့ငါယူထားတာဖြစ်တယ်ဒီတော့ဆောင်ရွက်ဖို့ယူထားဖြစ်တယ်အကောင်းဆုံ
ခေတ္တခဏလေးစောင့်ပြီးပါအခုလိုချိန်ပါပေါ့เนาะတိုင်းသူပြည်သားတွေအတွက်စနစ်တကျနဲ့ဒီ NDA ပေါ့နော်ဒီဘာမာအက်ဥပဒေနဲ့ပတ်သက်ပြီးတော့အမေရိကန်ရဲ့ပြုမှုဆောင်ရွက်ချက်တွေပေါ့မှာတိုင်းသူပြည်သားတွေသိအောင်ပေါ့ကြိုးစားပြီးတော့စနစ်တကျနော်ဖြည့်ချပေးတဲ့ဆီယမ Green ကိုလည်းပဲအထူးပဲကျေးဇူးတင်တယ်ဦးဇင်းတို့အများကြီးကျေးဇူးတင်ပါတယ်ဟိုမေကွန်းနေဆိုတာလည်းပဲဒီမေကွန်းနေကိုမေးတဲ့ခါမှာလည်းမေကွန်းနေနဲ့လည်းဆီယမအနေနဲ့ဖြည့်သွားပေးတာဦးဇင်းအထူးပဲကျေးဇူးတင်ပါတယ်ဦးဇင်းတို့မေးတဲ့မေကွန်းနေဟာတကယ်တမ်းကျတော့သူပညာရရနဲ့သူဖြစ်ကြမဲ့အပိုင်းဒီမှာအရာရာဦးစင်းတို့တိုင်းသူပြည်သားတွေအတွက်တိဖို့
เนาะนาเลตั้วบ่ตาเลยปรานะหลุยินโลอุเซนโนเมียนเน่ได้จอมโลอุเซนเมียเดเมงงลีโอเสียมาผิสุปี้ตั้วได้ด้วยเลยทุเวจีสุติมาเลยเราเสียอุทุจีนี่เนี่ยแหละตะเกรั้นจ้ะรอตะเกรั้นไนเจ้งฮาวถองแท้มาเนี่ยบ่มะซออะนี่ท้ายลาพี่รอต้ายตุปี้ตาริยะอโจก็เวชิชุพี่รอโจซาส่งแยกนี่แหละดูဖြစ်ပါတယ်เนาะยูดาจินตึกขาจีจินโซราก็ทุเปียวเสียบ่รู้อ๋อต้ายปี้บ่มาติสสาส่งตีจาตูริဖြစ်ပါတယ်အဲ့တော့အโจစီဝါဆိုတာဟာလူ
chibao, chichu chabo, lua bari. No, nangae, Josie, nangae loni jaraduri. No, nay, good yene, suya puwini, dejalu chaduri, Josie wa machaya, wulum, hope me, Josie wa chara di, dandy, donayu, matikaide, a Josie wa chapu, muri, pibu, lua bari, dandu bidari, a temaluere, a Josie wa chapu, muri, pibu de lua bari, dajam lung, amying asai, sakaya yoso, we don't tea, lulu miababu, nali nga tu, a go yo yo, le lulu miababu. No, Yayama, no, Tajua, Nuja, Tana, Tika, Biroma, Yaya, Dine to be Dariwa, no, Dine to be Daria, Santa Qualibu, Tajua, Nuja, Jabu, Luabar. No, we went Tauchibu, Luabar, not Josie one at Dime, Josieva. Now loaded Luga of Mane, Logaya, no, Josieva Loda. Dodo Leve, Tatine to be Dari, Aminga, Blupia Duana, Tatola Ishuroya, Blupia and Lelu, Senator Susan Jabu, Luabar. Tajamulu, Yayama. Mimi Josie one and Tangi, Josie Wachelaye, Tambia, Josie Wau, Chichu, Losong Jabu, two where I don't about it.